TV သတင်းလွှာအစီအစဉ်ကကျေဆွပါတယ် VOA TV အစီအစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ထုတ်လွှင့်ပေးနေပါပြီရှင်ဆီးရီးယားနိုင်ငံမန်ဘေ့မြို့အဓိကနေရာတွေကိုအစိုးရတပ်တွေဝင်ရောက်နေပြီလို့ဆီးရီးယားအာဏာပိုင်တွေကကြေညာချက်ထုတ်ပါတယ်American ဆိုရလုပ်ငန်းတွေပြန်ဆရေးလွတ်တော်နေရကြဆွေးနွေးတာမျိုးမရှိတဲ့အတွက်နှစ်ကူးချိန်အထိပိတ်ထားရမယ့်အခြေအနေစိုက်နေတယ်။ချမ်းပီတောင်ပိုင်းမှာတက်ဆွဲထားတဲ့စစ်ကြောင်းကို SSA တောင်ပိုင်းတပ်ဖွဲ့ကတိုက်ခိုက်ခဲ့တဲ့အတွက်စစ်သားတို့သေဆုံးဒဏ်ရာရခဲ့တယ်လို့မြန်မာစစ်တပ်ကထုတ်ပြန်ပါတယ်။ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ပြပေးပါမယ်။ဆီးရီးယားနိုင်ငံအလက်ပိုမြို့တော်အစိုးရအုပ်ချုပ်မှုနယ်နိမိတ်အတွင်းမှာရှိတဲ့အရှိမျောက်ဖက်ကမန်ဘစ်မြို့အဓိကနေရာတွေကိုအစိုးရတပ်တွေဝန်ရောက်နိုင်ခဲ့ပြီလို့ဆီးရီးယားအာဏာပိုင်တွေကဒီကနေ့တောက်ကြားနေ့ကြေညာချက်ထုတ်ပြန်ပါတယ်။မြို့အတွင်းမှာရှိတဲ့ဆီးရီးယားနိုင်ငံသားအလုံးနဲ့တခြားမြို့တွေနေထိုင်သူအလုံးရဲ့လုံခြုံရေးကိုအပြည့်အဝအာမခံနိုင်လို့လဲဆီးရီးယားစစ်တပ်ကပြောပါတယ်။မန်ဘစ်မြို့ကိုသမ္မတဘရှာအယ်အာဆတ်အစိုးရကထိန်းချုပ်ဖို့ YPG လို့ခေါ်တဲ့ကတ်လူမျိုးတွေကိုကာကွယ်ရေးအထက်ကပြည်သူ့စစ်အဖွဲ့ကတောင်းဆိုခဲ့တာပါ။တူရကီဘက်ကထိုးစစ်ရန်ကိုကာကွယ်ဖို့အခုလိုတောင်းဆိုခဲ့တာလို့ပြောပါတယ်။ရုရှားအစိုးရကတော့အခုလိုမန်ဘစ်မြို့ကိုဆီးရီးယားတပ်တွေထိန်းချုပ်လိုက်တာဟာတိုးတက်တဲ့လက္ခဏာတည်းရဲ့အဖြစ်ချက်ချင်းပဲကြိုးဆိုလိုက်ပါတယ်။ဆီးရီးယားကလည်းအမေရိကန်တပ်တွေအားလုံးရုတ်သိမ်းမယ်ဆိုပြီးသမ္မတဒေါ်နယ်ထရမ့်ရဲ့ရုတ်တရက်ကြေညာချက်ထွက်လာပြီးတဲ့နောက်မှာပဲ YPG ကတ်လူမျိုးစုပြည်သူ့စစ်အဖွဲ့ကမန်ဘစ်မြို့ကိုသိမ်းဖို့ဆီးရီးယားအစိုးရကိုတောင်းဆိုခဲ့တာဖြစ်ပါတယ်။ YPG ကတ်လူမျိုးစုသဘုံအဖွဲ့ဟာအမေရိကန်ပြည်ထောင်စုကပံ့ပိုးထောက်ခံထားတဲ့အဖွဲ့ဖြစ်ပါတယ်။ဒါပေမဲ့တူရကီအစိုးရကတော့ဒီအဖွဲ့ဟာအကြမ်းဖက်အဖွဲ့လို့သတ်မှတ်ပြီးချေမှုန်းသွားမယ်အကြောင်းကြေညာထားပါတယ်။အာဖဂန်နစ္စတန်နိုင်ငံက IS သွေးကြအုပ်စုတွေကိုနှိမ်နင်းတဲ့နေရာမှာတိုးတက်မှုတွေပိုရလာနေတယ်လို့အမေရိကန်ပြည်ထောင်စုကပြောပါတယ်။အမေရိကန်ရဲ့လေကြောင်းထိုးစစ်တွေကြောင့် IS အုပ်စုရဲ့ပြောခွင့်ရသူတေဆုံခဲ့ရတာကိုလည်းအမေရိကန်တို့ကအတည်ပြုပါတယ်။အာဖဂန်နစ္စတန်နိုင်ငံတွင်းကနန်ဂါဟာဒေသမှာဒီဇင်ဘာလ23ရက်နေ့ကလေကြောင်းတိုက်ခတ်မှုကြောင့်ဆူလ်တန်အာဇစ်အာဇမ်တေဆုံသွားတယ်လို့အမေရိကန်စစ်ဖက်တာဝန်ရှိသူတို့ကပြောပါတယ်။ IS တပ်ဖွဲ့ဝင်နောက်တစ်ဦးလည်းအဲ့ဒီလေကြောင်းထိုးစစ်မှာတေဆုံခဲ့ရပါတယ်။ဒီကြောင်တိုက်ခိုက်မှုကြောင့်အရတားသိဆုံးမှုမရှိဘူးလို့အာဖဂန်အစိုးရရဲ့ပထမဆုံးထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အာဇမ်နဲ့အတူသူ့ရဲ့လုံခြုံရေးသက်သာ၃ဦးလည်းသိဆုံးခဲ့တယ်လို့အာဖဂန်ပြည်ထရေးဝန်ကြီးဌာနပြောခွင့်ရသူက VOA ကိုပြောပါတယ်။အာဇမ်မှာထင်ရှားတဲ့အရတားတွေပေါ်အကြီးအကျယ်တိုက်ခိုက်မှုတွေလုပ်ဖို့အတွက်လူသစ်စုဆောင်းတဲ့နေရာမှာတာဝန်ရှိသူဖြစ်တယ်လို့လည်းပြောခွင့်ရသူကပြောပါတယ်။အမေရိကန်အစိုးရရန်ရာတချို့ကိုလာမယ့်2019ခုနှစ်နှစ်စာပိုင်းကာလအထိပိတ်ထားရမယ့်အခြေအနေဆိုင်နေပါတယ်။2018နှစ်ကုန်ခါနေကျန်တဲ့ရက်တွေမှာအစိုးရလုပ်ငန်းပြန်ဖွင့်နိုင်ရေးအထက်လွှတ်တော်နဲ့အောက်လွှတ်တော်နေရာစလုံးကဆွေးနွေးညှိနှိုင်းမဲ့အစီအစဉ်မရှိပါဘူး။အစိုးရလုပ်ငန်းတချို့ရပ်ထားရတာဟာဒီကနေ့တောက်ချာနေမှာခုနှစ်ရက်တင်းတင်းပြင်းမှာပါ။ဒီလိုပိတ်ထားတဲ့အတွက်ထောင်းနဲ့ချီတဲ့အစိုးရဝန်ထမ်းတွေအလုံးမစင်မဲနေနေကြပါရယ်။အမေရိကန်နဲ့မက္ကဆီကိုနယ်ကြားတတိုင်းကာရေးကုန်ကျမဲ့ငွေတွေထက်ကကနဦးအတုံးစိတ်ဒေါ်လာ5ဘီလီယံအတည်ပြုပေးဖို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကလွှတ်တော်ကိုတောင်းဆိုထားပါရယ်။ဒီမိုကရက်အမတ်တွေဖက်ကနေကြာလုံခြုံရေးအတွက်အသုံးစိတ်တချို့အတီးပြုတ်ဖို့တဘောတူပေမဲ့တတိုင်းကာရေးကိစ္စကိုအခိုင်အမာကန့်ကွက်နေပါတယ်။အထက်လွှတ်တော်နဲ့အောက်လွှတ်တော်နေရာစလုံးကြာရာပရင်းတွေကမိနစ်အနည်းငယ်အစည်းအဝေးတွေကျင်းပခဲ့ပါတယ်။အစိုးရလုပ်ငန်းတွေပြန်ဆနိုင်အောင်အပြည့်ရှာရေးညှိနှိုင်းခဲ့တာတော့မရှိပါဘူး။ဒီဇင်ဘာလ31ရက်နေ့တနင်္လာနေ့မှာလွှတ်တော်နေရာစလုံးအစည်းအဝေးတချို့မိဂါမတ်တကျင်းပဖို့အစီအစဉ်ရှိပေမဲ့လုပ်ငန်းဆောင်တာတွေထမ်းဆောင်မှာဆုံးဖြတ်ချက်ချမှာမဟုတ်တာကြောင့်အစိုးရလုပ်ငန်းတွေဆက်ပြီးရပ်ဆိုင်နေဦးမှာဖြစ်ပါတယ်။အမေရိကန်အနောက်တောင်ပိုင်းနယူးမက္ကဆီကိုပြည်နယ်မှာအကောက်ခွန်တဲ့နေဆက်လုံးကျိုးရေးအာဏာပိုင်တွေထိန်းသိမ်းထားစဉ်တေဆုံသွားခဲ့တဲ့အသက်၈နှစ်အရွယ်ဂွတ်ဒီမာလာနိုင်ငံသားကလေးငယ်ဟာတုတ်ကွေးအဖျားရောဂါကြောင့်တေဆုံသွားတာဖြစ်တယ်လို့အလောင်းကိုခွဲစိတ်စစ်ဆေးချက်ကဖော်ပြပါတယ်။ဖီလစ်ဂိုမက်စ်အလွန်ဇိုရဲ့နှာခေါင်းနဲ့အဆုတ်ကသွေးသလိပ်တွေကိုစစ်ဆေးချက်အရတဟာတုတ်ကွေး B အမျိုးအစားဖြစ်တယ်လို့နယူးမက္ကဆီကိုပြည်နယ်ဆေးဘက်တာဝန်ရှိသူတွေကကြာရာပရင်းတွေကထုတ်ပြန်လိုက်တဲ့ကြေညာချက်ထဲမှာပြောထားပါတယ်။ဒီစစ်စစ်ချက်အရကလေးငယ်ဟာတုတ်ကွေးဖြစ်ခဲ့တယ်လို့ပြသနေပြီးဘာကြောင့်တည်ဆုံတယ်ဆိုတာကိုအတိအကျသိရဖို့ဆိုရင်တော့နောက်ထပ်စုံစမ်းစစ်ဆေးမှုတွေလုပ်ဖို့လိုတယ်လို့လည်းပြောပါတယ်။ Christmas နေ့မတိုင်ခင်တရက်ကတည်ဆုံသွားခဲ့တဲ့အလွန်ဇိုဟာအမေရိကန်ကဖမ်းဆီးထိန်းသိမ်းထားစဉ်တည်ဆုံသွားတဲ့ဂွတ်ဒီမာလာနိုင်ငံကဒုတိယမြောက်ကလေးဖြစ်ပါတယ်။သူ့မတိုင်ခင်ကတော့အသက်9နှစ်အရွယ် Jacqueline Kell ဟာလည်းအဲ့ဒီအမေရိကန်အကောက်ခွန်တဲ့နေဆက်လုံးကျိုးရေးဌာနကထိန်းသိမ်းထားစဉ်ဒီဇင်ဘာလ10ရက်နေ့ကကွယ်လွန်သွားခဲ့တာပါ။ချက်ကလင်းဘလူကနေဘလူဖျားသွားတယ်ဆိုတာရှင်းရှင်းလင်းလင်းမရှိပဲသူ့နဲ့သူ့ဖခင်ကိုဖားတဲ့အချိန်မှနေကောင်းတယ်ပဲမဲ့နေဆက်ကင်းစခန်းကိုဘတ်ကားနဲ့ခေါ်သွားချိန်မှနေမကောင်းဖြစ်ပြီးစခန်းရောက်တဲ့အချိန်မှဖျားနေတာပါအမေရိကန်အာဏာပိုင်တွေဖက်ကတော့သူဟာနေဆက်ကိုမရောက်ခင်ရင်းနဲ့အစာအတောက်တိတ်မရခဲ့လို့ဖြစ်နိုင်တယ်လို့ပြောပေမဲ့သူ့ရဲ့ဖခင်ကတော့မဟုတ်ဘူးလို့ညင်ဆိုပါတယ်ဒီမိုကရက်လွတ်တော်အမတ်ဒန်နီဖိုင်စတိန်ကတော့ကလေးနှစ်ယောက်သေဆုံးမှုနဲ့ပတ်သက်ပြီးတော့ရှင်းနေဆက်မှလွတ်တော်ကြားနာစစ်ဆေးမှုတွေလုပ်ဖို့တောင်းဆိုထားပါတယ်
တရုတ်မြန်မာနယ်စပ်ဒေသတစ်လျှောက်မှာစစ်စင်ရေးနယ်မြေအလိုက်ဒီဇင်ဘာလ23ရက်နေ့ကနေ2019ဧပြီ30အထိစစ်စင်ရေးစစ်ရေးလှုပ်ရှားမှုအားလုံးရပ်ဆဲထားမယ်ဆိုတော့သဘောတူညီချက်ကိုစစ်တပ်ဖက်ကအခိုင်အမာဆက်လက်ကျင့်သုံးသွားမယ်လို့တပ်မတော်ကဒီဇင်ဘာလ29ရက်ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒီဇင်ဘာလ29ရက်နေ့ကရှမ်းပြည်တောင်ပိုင်းမိုင်းပန်မြို့နယ်ထဲကမိုင်းပန်နောင်လီပန်လီလမ်းနာမှာတပ်ဆွဲထားတဲ့စစ်ကြောင်းကိုရှမ်းပြည်တောင်ပိုင်းအဖွဲ့ကတိုက်ခိုက်ခဲ့တဲ့အတွက်စစ်သားတချို့သေဆုံးဒဏ်ရာရခဲ့တယ်လို့စစ်တပ်ရဲ့ကြေညာချက်ထဲမှာရေးထားပါတယ်။တိုက်ခိုက်မှုကိုလုပ်ခဲ့တဲ့ SSA တောင်ပိုင်းတပ်တွေကိုဥပဒေနဲ့အညီတုံ့ပြန်ဆောင်ရွက်သွားမယ်လို့လည်းဆိုထားပါတယ်။တောင်ပိုင်းရှမ်းပြည်တပ်မတော်ပြောခွင့်ရသူဘုံမူကြီးဆိုင်ဦးကတော့မိုင်းပန်မြို့နယ်အတွင်းတပ်မတော်စစ်ကြောင်းပစ်ခတ်ခံရမှုဖြစ်စဉ်ဟာသူတို့အဖွဲ့ရဲ့လက်ချက်မဟုတ်ဘူးလို့ VOA မြန်မာပိုင်းကိုပြောပါတယ်။မနေ့ကစစ်တပ်ထုတ်ပြန်ချက်မှာရှမ်းပြည်ပြန်လည်ထူထောင်ရေးကောင်စီRCSS ကဒီဇင်ဘာလ25ရက်နေ့ကထုတ်ပြန်တဲ့ကြေညာချက်မှာတပ်မတော်နဲ့ပအုပ်အမျိုးသားအဖွဲ့လွတ်မြောက်ရေးအဖွဲ့ချုပ် PNLO PNLA တို့နဲ့ပူးပေါင်းပြီးတော့ RCSS တပ်တွေကိုထိုးစစ်ဆင်တိုက်ခိုက်ခဲ့တယ်လို့ဖော်ပြချက်ဟာမယွန်းတယ်လို့လည်းပြောထားပါတယ်။ဒီဇင်ဘာလ29ရက်နေ့ကပဲစစ်တပ်ကထုတ်ပြန်တဲ့နောက်ကြေညာချက်တစ်ခုမှာတော့ POA အပါအဝင်သတင်းဌာနတချို့ကတိုက်ပွဲသတင်းတွေကိုတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဖက်ကပြောကြားချက်တွေကိုအသာပေးဖော်ပြထားတယ်လို့ပြောထားပါတယ်။တချို့သတင်းဌာနတွေကတော့တပ်မတော်ဖက်ကိုစီစစ်မေးမြန်းခြင်းမရှိဘူးလို့အပြစ်တင်ပါတယ်။ဒါပေမဲ့တပ်မတော်သတင်းမှန်ပြန်ကြားရေးတာဝန်ရှိသူကိုဆက်သွယ်ပေမဲ့ဆက်သွယ်လို့မရဘူးလို့သတင်းသမားတွေကပြောနေကြပါတယ်။နျူကလ িয়ার ထိပ်ဖူးသတ်ဆင်ရတဲ့အတန်ထက်မြန်တဲ့ရင်ကိုရုရှားကပြစ်လို့စမ်းသပ်ခဲ့တာကိုတုံ့ပြန်တဲ့အနေနဲ့အတန်ထက်မြန်ဆန်တဲ့တိုက်ခိုက်ရေးနဲ့ကာကွယ်ရေးလက်နက်တွေကိုသုတေသနလုပ်သွားမယ်လို့အမေရိကန်ပြည်ထောင်စုကပြောပါတယ်။အတန်ထက်မြန်တဲ့စနစ်ကိုသူတည်တနာလုပ်နေတဲ့နေရာမှာအမေရိကန်ကဆယ်စုနှစ်ပေါင်းများစွာကတည်းကရှေ့ကရောက်နေပေမဲ့လက်နက်အနေနဲ့သုံးဖို့မလုပ်ခဲ့ဘူးလို့ကာကွယ်ရေးဌာနပြောခွင့်ရသူဒုတိယဗိုလ်မှူးကြီးမီရှယ်ဘလက်ဒန်ဇာက POA ကိုပြောပါတယ်။လက်နက်အဖြစ်သုံးဖို့လုပ်နေသူတွေဟာစစ်မြေပြင်မှာပို့ပြီးတော့သဘန်းတအောင်လုပ်နေတာမို့ဒီကိစ္စကိုကင်တွယ်ဖြေရှင်းရမယ်လို့သူကပြောပါတယ်။ရုရှားကအဗန်ဂတ်လို့နာမည်ပေးထားတဲ့လက်နက်ကိုပုထူးနေကစန္ဒမုကိုသမ္မတဗလာဒီမီယာပူတင်ကိုယ်တိုင်ကြီးကြပ်ခဲ့ပါတယ်။ဒီလက်နက်ကိုကြားဖြတ်ချေမှုန်းဖို့မဖြစ်နိုင်တဲ့အတွက်ရုရှားလုံခြုံရေးကိုဆဲစုနေတဲ့ချီအာမခန့်ချက်ရှိစေမှာဖြစ်တယ်လို့ရုရှားသမ္မတကဆိုပါတယ်။ဒီလက်နက်တွေကိုရှေ့နှစ်ကစပြီးတော့ရုရှားရဲ့မဟာဗျူဟာမြောက်ဒုံးလက်နက်မှာတပ်ဆင်ပြီးတော့စသုံးမယ်လို့သမ္မတပူတင်ကပြောပါတယ်။အခုလိုအတန်းထက်မြန်တဲ့လက်နက်တွေရုရှားကတီထွင်နေတာကိုပန်နဂွန်စစ်ဌာနချုပ်ကအစောပိုင်းကတည်းကသတိထားမိပါတယ်။အခုတော့ဒါကိုတုံ့ပြန်နိုင်ဖို့အတန်းထက်မြန်ဆန်တဲ့လက်နက်တွေအကြောင်းလေ့လာမှုဖက်ပို့ပြီးတော့အယုံစိုက်သွားမယ်လို့ပြောကြားခဲ့ပါတယ်။တဲ့ဘာအစောပိုင်းတုန်းကတရုတ်တရားရုံးမှာရုံးထုတ်ဆစ်ဆဲခံခဲ့ရတဲ့ထင်ရှားတဲ့တရုတ်လူခွင့်ရရှင်ရဲ့ဇနီးဖြစ်သူကသူ့ခင်မုန်းကိုအာနာပိုင်းတွေကဖမ်းဆီးဆစ်ဆဲနေတာတွေနဲ့ပတ်သက်လို့ကန့်ကွက်စာတင်မှုစ조사ခဲ့တာမှာအာနာပိုင်းတွေကတားမြစ်ပိတ်ပင်ခဲ့ပါတယ်။ပီကျင်းမြို့မှာရှိတဲ့အမြင့်ဆုံးတရားရုံးတစ်ခုမှာဒီကနေ့ကန့်ကွက်စာလာတဲ့လီဝမ်ဇူနဲ့တရာဇင်လောက်ရှိတဲ့ထောက်ခံသူတွေကိုရဲအရာရှိပေါင်း30လောက်ကတားမြစ်ခဲ့တာပါ။ရှင်းနေဝမ်ကွန်ဇန်ရဲ့အမှုကိုတရားရုံးကကန့်တွယ်ပုံဟာတရားရေးဆိုင်ရာလှုပ်ထုံလှုံ့နှိမ့်တွေကိုပြင်းထန်စွာချုပ်ပေါက်တာဖြစ်တယ်ဆိုပြီးအဲ့ဒီရှောက်လာမှာဆွဆွဲထားပါတယ်။နိုင်ငံတော်အာဏာကိုထိပါနောက်ဆက်ဖို့ဂျိုးပန်းမှုနဲ့ဖမ်းဆီးခံရတဲ့ရှင်းနေဝမ်ကိုသူ့ရှေ့နေနဲ့ရောမိသားစုနဲ့ပါတွေ့ခွင့်မပေးဘဲ၃နှစ်ကျော်ကြာဖမ်းဆီးထိန်းနှိမ်ထားတာပါ။ပြီးခဲ့တဲ့ပုထုံးနေမှာတော့ရှင်းနေဝမ်ကိုတရားရုံးထုတ်ပြီးတော့ဒီကပိတ်ဆေးဆေးကြားနာခဲ့တာဖြစ်ပါတယ်။တန်ကျင်းမြို့တရားရုံးရဲ့ဆုံးဖြတ်ချက်တော့ထွက်မလာသေးပါဘူး။ရှင်နေဝမ်ဟာ2015ခုနှစ်ကတရုတ်အစိုးရရဲ့နိုင်နေမှုတွေမှာဖမ်းဆီးခံခဲ့ရတဲ့ရှင်နေတွေနဲ့တရားရေးဆိုင်ရာလှုပ်ရှားတက်ကြွသူ900ကျော်တဲ့ကသူအပါအဝင်ဖြစ်ပါတယ်။ဝမ်မိသားစုကသူ့အတွက်ငားရမ်းခဲ့တဲ့ရှင်နေသူဦးတယောက်နဲ့မှလည်းတွေ့ခွင့်မရဘူးလို့ဇနီးဖြစ်သူလီးကပြောပါတယ်။ဘင်္ဂလားဒေ့ရှ်အထွေထွေရွေးကောက်ပွဲအတွက်မဲဆွဲစည်းရုံးရေးတွေဒီကနေ့မှပြည်ဆောင်သွားခဲ့ပြီးတကာမြို့တော်မှာတော့အာဏာပိုင်တွေကလုံခြုံရေးတွေတိုးမြင့်ချထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာပြည်ခဲ့တဲ့သတင်းပတ်တွေအတွင်းအတိုက်ခံမဟာမိတ်အဖွဲ့ဝင်နဲ့အလုံသမားတွေအပေါ်ပြစ်မှတ်ထားတက်ခိုက်ခဲ့ပြီးတဲ့နောက်အခုလိုလုံခြုံရေးတွေတိုးမြင့်ခဲ့တာပါဘင်္ဂလားဒေ့ရှ်ရွေးကောက်ပွဲကိုလာမယ့်ဒီဇင်ဘာလ30ရက်နေ့တနင်္ဂနွေနေ့မှာကျင်းပမှာဖြစ်ပြီးဘင်္ဂလားဒေ့ရှ်စစ်တပ်ကဒက္ကာမြို့တော်ကလမ်းတွေပေါ်မှာရှိတဲ့မော်တော်ယာဉ်တွေပေါ်မှာလက်နက်တွေနဲ့ဖောက်ခွဲရေးပစ္စည်းတွေပါမပါဆိုတာကိုရှာဖွေစစ်ဆေးတာတွေလုပ်နေပါတယ်ဝန်ကြီးချုပ်ရှေ့ခါစီနာရဲ့အဝါမီလစ်ပါတီကရွေးကောက်ပွဲမှာ၃ငြိမ်ဆက်တိုက်အနိုင်ရဖို့အတွက်ကြိုးပမ်းနေပြီးအတိုက်ခံဘင်္ဂလားဒေ့ရှ်အမျိုးသားရေးဝါဒီပါတီ BNP နဲ့ရှင်ပြန်ရမှာဖြစ်ပါတယ်။ဒီခေတ်လအစောပိုင်းကရွေးကောက်ပွဲကျင်းပမရက်ကိုကြေညာပြီးချိန်ကစပြီးတော့အတိုက်ခံမဟာမိတ်ပါတီ၂၀လောက်ကခေါင်းဆောင်တွေနဲ့တက်ကြွလှုပ်ရှားသူ8,000ကျော်ဖမ်းဆီးခံခဲ့ရတယ်လို့ BNP ပါတီကကြာတာပတင်းလေးကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အလုံသမား၄ယောက်တေဆုံးပြီးတော့12,300ကျော်ဒဏ်ရာရခဲ့ပါတယ်။ပြခဲ့တဲ့သတင်းပတ်၃မှတ်အတွင်းသူတို့ပါတီကအလုသမား6ထက်မနည်းတေဆုံးခဲ့ပြီးဒီတိုက်ခိုက်မှုတွေရဲ့နောက်ကွယ်မှာ BNP ပါတီနဲ့သူတို့ရဲ့မဟာမိတ်တွေပါဝင်တယ်လို့အဝါမီလစ်ပါတီကပြန်ပြီးတော့ဆွဆွဲပါတယ်
တင်းငွေနေမှာကျင်းပတဲ့ရွေးကောက်ပွဲကြောင့်ဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်ကဒုက္ခသည်စခန်းတွေမှာလည်းလုံခြုံရေးတွေကိုတင်းကျပ်တာတွေရှိတယ်လို့အဲ့ဒီမှာရှိတဲ့ဒုက္ခသည်တွေက VOA ကိုပြောပါတယ်အသက်80နှစ်အရွယ်ပြင်သစ်တဦးဟာတူလာပေါင်းများစွာတိဆောက်ခဲ့တဲ့လိမ်မော်ယောင်တစ်သားစီကြီးကိုသုံးပြီးတော့အတ္တလနဲ့သမုတ်တရားကိုဖြတ်ဖို့ကြိုးစားနေပါတယ်ယွန်ဂျက်ကီဆာဘင်ကသူ့ရဲ့တစ်သားစီကြီးကိုအောက်တိုဘာလမှာစံသတ်ခဲ့ပါသေးတယ်စပိန်ပိုင်ကနေရီကျွန်းတွေကနေစတင်ထွက်ခွာပြီးတော့ကရေဘီယံပင်လယ်ကွေ့တဲ့ကပြင်သစ်ကျွန်းတစ်ခုအရောက်ရေစီကျောင်းတွေနဲ့လေတိုက်အားကိုရာအားကိုပြီးတော့ကီလိုမီတာ 4,500 ကို3လအတွင်းခရီးနှင်ဖို့ရည်မှန်းထားတာပါသူခီစဉ်တွင်နှစ်တစ်ကူးကိုကြိုဆိုဖို့ဝိုင်ဖြူနဲ့နာမည်ကျော်ဖွေးဂရစ်စားစရာကိုလည်းတပါးတည်းယူဆောင်သွားသလိုဇန်နဝါရီလမှာစရောက်မဲ့သူ့မွေးနေ့မှာတောက်ဖို့ဝိုင်နီဒပလင်းလည်းတည်သွားပါတယ်ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်2018ခုနှစ်ဟာအာကာသစူဇန်လေးလာရေးနဲ့အာကာသလွတ်တင်ရေးစီမံကိန်းတွေအကောင့်ထဲပေါ်နိုင်ဆုံးနှစ်တစ်နှစ်ဖြစ်ပါတယ်အမေရိကန်အာကာသစူဇန်လေးလာရေးအေဂျင်စီ NASA ရဲ့စူဇန်လေးလာရေးရင်ငဟာအင်္ဂါကြိုပေါ်ဆင်းသက်နိုင်ခဲ့တယ်လို့တရုတ်နိုင်ငံကလည်းလှရဲ့အမောင်ပဲကြမ်းကိုစူဇန်လေးလာဖို့အာကာသယင်လွတ်တင်ခဲ့ပါတယ်ဒီနှစ်ဟာ ISS နိုင်ငံကအာကာသစခန်းရဲ့အနည်း20ပြည်မြောက်တဲ့နှစ်ဖြစ်တယ်လို့ SpaceX Company ဟာဆိုရင်လဲစံချိန်တင်အရေးအတွက်နဲ့အာကာသယင်ကိုလွတ်တင်ခဲ့ပါတယ်သိပ္ပံပညာရှင်တွေကလည်းကမ္ဘာနဲ့ခလန်လန်းကဂျိုသိန်းဂျုံမာတွေပေါ်မှာရေကိုရှာဖွေတွေ့ရှိခဲ့ပါတယ်။2018ခုနှစ်အတွင်းအာကာသဆိုင်ရာထူခြားတဲ့ပြည်ရတွေအကြောင်း Arash Arabasadi ပြောတဲ့သတင်းလွှာကိုကွန်အောင်ကတင်ပြပေးထားပါတယ်ရှင်။ 4 3 2 1 0 California အခြေစိုက် SpaceX Company ဟာ2018ခုနှစ်အတွင်းစံချိန်တင်အရေးအတွက်နဲ့အာကာသယာဉ်တွေလွတ်တင်ခဲ့ပါတယ်။Tesla ရဲ့စက်ကားတည်ထင်သူလည်းဖြစ်တဲ့ Elon Musk က SpaceX ကိုတည်ထောင်ခဲ့ပြီးနိုင်ငံတကာအာကာသစခန်းကိုထောက်ပံ့ပစ္စည်းတွေ19ချိန်ပို့ဆောင်နိုင်ခဲ့ပါတယ်။နှစ်မကုန်ခင်မှာလည်းနောက်ထပ်3ချိန်ပို့ဆောင်အောင်ပါ။ European Space Agency astronaut Alexander ထူးခြားတာကတော့ဒီထောက်ပံ့ပစ္စည်းတွေတင်ဆောင်ထားတဲ့ပင်မယာဉ်နဲ့တွဲလျက်လောင်စာဒုံးယင်ကို3ချိန်ပြန်သုံးနိုင်ခဲ့တာကြောင့်ကုန်ကျစရိတ်လည်းသက်သာစေတာပါ။ဒါပေမဲ့လည်းအာကာသကိုအလဲပတ်သွားနိုင်တဲ့အချိန်ကြာရင်တော့လူတဦးအတွက်အလဲပတ်ကုန်ကျစရိတ်ဟာဒေါ်လာ2,000,000လောက်ရှိနေတာကြောင့်သိပြီးတော့ရေးသက်သာလှတယ်တော့မဟုတ်ပါဘူးဒီနှစ်ဟာ ISS နိုင်ငံတကာအာကာသစခန်းရဲ့အနှစ်20ပြည့်မြောက်တဲ့နှစ်လည်းဖြစ်ပါတယ်အဲ့ဒီအာကာသစခန်းမှာအမေရိကန်ပြည်ထောင်စုကနေဒါဂျပန်ရုရှားနဲ့အဖွဲ့ဝင်12နိုင်ငံပါဝင်တဲ့ဥရောပအာကာသအေဂျင်စီကအာကာသသိပ္ပံပညာရှင်တွေနေထိုင်သုတေသနလုပ်နေကြတာပါတရုတ်နိုင်ငံဟာဆိုရင်လေလရဲ့အမှောင်ပိုင်းကိုလေ့လာဖို့အာကာသယာဉ်လွတ်တင်တာကိုနိုင်ငံပိုင် CCTV ရုပ်မြင်သံကြားကနေပြသခဲ့ပါတယ်။ဒီယာဉ်ဟာဇန်နဝါရီလမှာလကိုရောက်ရှိမှာပါ။လပေါ်ကိုဆင်းသက်မဲ့ယာဉ်ထဲမှာလပေါ်သွားလာနိုင်တဲ့ရိုဘာယာဉ်နဲ့ကင်မရာတွေစွဲငင်အားသိမ့်မရှိတဲ့လကဘာပေါ်မှာစမ်းသပ်စိုက်ပျိုးမဲ့အာလူးနဲ့မုံညင်းစီနောက်ပိုးကြီးထုံနိုင်တဲ့ပိုးကောင်ဥစားရာတွေပါဝင်ပါတယ်။ဒီနှစ်အတွင်းအမေရိကန်အာကာသအေဂျင်စီ NASA ကလည်းမိုးမြော့အစောက်ဦးလောက်ကြီးမားတဲ့ဘန်နူးဥက္ကာခဲကိုလေ့လာဖို့ Osiris ယာဉ်ကိုလွှတ်တင်ခဲ့ပါတယ်။ကီလိုမီတာ20အကွာဝေးအတွင်းပြန်သန့်ပြီးလေ့လာမဲ့ဒီယာဉ်ဟာအဲ့ဒီဥက္ကာခဲရှိရာကိုရောက်ရှိဖို့နှစ်နှစ်အချိန်ယူခဲ့ရတာဖြစ်ပြီးအဲ့ဒီဥက္ကာခဲပေါ်မှာရေရှိခဲ့တဲ့အထောက်အထားတွေကိုသိပ္ပံပညာရှင်တွေအားအသင့်ရှာတွေ့ခဲ့ကြပါတယ်။အဲ့ဒီဘန်နူးဥက္ကာခဲဟာနောက်နှစ်ပေါင်း150လောက်ကြာရင်ကဘာကြီးနဲ့တိုက်မိနိုင်တယ်ဆိုတာမျိုးကိုလည်းသိပ္ပံပညာရှင်တွေကလေ့လာတွေ့ရှိခဲ့ကြတာပါ Good sense the heliopause crossing and have data for Voyager 2ယင်ဟာလဲကျေစုတန်းနဲ့ကလေဟာနယ်ကိုလေ့လာဖို့အဲ့ဒီနေရာကိုစတင်ဝင်ရောက်နေပြီးကဘာကနေ18ဘီလီယံကီလိုမီတာအကွာမှာရောက်နေတာပါအဲ့ဒီယင်ကနေပို့ဆောင်တဲ့အချက်လက်တွေဟာကဘာမြေကိုပြန်ရောက်ဖို့16နာရီခွဲကြာပါတယ်ဒီယင်ဟာလေဟာနယ်အတွင်းပိုင်းကအချက်လက်တွေကိုနောက်ထပ်9နှစ်ကြာဆက်ပို့နေဖို့သိပ္ပံပညာရှင်တွေကမျှော်လင့်ထားပါတယ် Touchdown confirmed အခုတွေ့နေရတာကတော့ Johnny လို့လဲခေါ်ကြတဲ့အင်္ဂါဂျိုဘော Insight စူဇန်လေးလာရဲ့ရင်ငယ်ဆင်းသက်နိုင်တာကြောင့်အောင်ပွဲခံနေကြတဲ့သိပ္ပံပညာရှင်တွေပါ Insight ယင်ဟာနေမီသားစုတွေကကဘာနဲ့အနီးဆုံးဒီဂျိုကိုနှစ်နှစ်ကြာလေ့လာသွားမှာပါအင်္ဂါဂျိုဘော်ရောက်ရှိဖို့ Insight ယင်ဟာကီလိုမီတာတန်ပေါင်း950နီးပါးကို6လကြာသွားခဲ့ရပြီးတော့ဂျိုးဘော်ဆင်းပြီးတော့မကြာခင်မှာပဲဓာတ်ပုံတွေရိုက်ပြီးတော့ပြန်ပို့ပေးနိုင်ခဲ့ပါတယ်ခင်ဗျာမကြာခင်ကုန်ဆုံးတော့မဲ့2018ခုနှစ်တလျှောက်တီထွင်ဆန်းသင်မှုတွေအများပြားကိုလည်းတွေ့ကြပါတယ်2018မှာတွေ့ခဲ့ရတဲ့နောက်ဆုံးပေါ်အစီအမင်းနီးပညာတွေစေတိတ်ပန်လှိလာတွေ့ရှိချက်တွေအပါအဝင်တီထွင်ဖန်တီးမှုအသေးစားတွေကိုတော့ကွန်လွင်းကပြောပြပါလိမ့်မယ်ရှင်နီးပညာဆန်းသင်တီထွင်မှုတွေရောအကျိုးကျေးဇူးခံစားရတဲ့သူတွေထဲမှာတော့
အမေရိကန်ပြည်တော်စုဂျော်ဂျီယာပြည်နယ်မြေပညာတက္ကသိုလ်ကဖန်တီးခဲ့တဲ့လက်တွေ့ကြောင့်လက်ထပ်ပြဂီတပညာရှင်ဂျေးဆန်ဘန်းစ်တယောက်ဆန်နီယာတီးနိုင်တဲ့အထိပါever since I got on it and played the piano တော်ပီကလေးကကျွန်တော်လက်ချောင်း၅ချောင်းစလုံးနဲ့ဆန်ရထီးနိုင်ပါတယ်တကယ်ကိုမကြုံဘူးလို့တဲ့အတွေ့အကြုံမှာကျသားရဲ့လှူရှားမှုကို ultrasound နည်းပညာနဲ့ပေါက်ဆက်ဖန်တီးထားတဲ့တတ်တူလက်ချောင်းတွေဟာဂီတတူရီယာတွေကိုဖန်တီးနိုင်တဲ့အထိအောင်မြင်မှုရခဲ့တာပါလူစစ်တယောက်လိုကျသားတွေခန္ဓာကိုယ်ဖွဲ့စည်းပုံနဲ့လုံနိုင်ရှားနိုင်လက်ချင်ငယ်လုံနိုင်တဲ့စိတ်ရုပ်တရုပ်ကိုတော့ဂျပန်နိုင်ငံတိုကျိုတက္ကသိုလ်ကသုတေသီကဖန်တီးခဲ့ကြပါတယ် GSK တက်ခွဲကမှဖန်တီးထားပြီးကန်ကိုရိုလိုမြည်ပေးထားတဲ့လူပုံလူစိတ်ရုပ်ကိုတော့2000ခုနှစ်ကစလို့တဖြည်းဖြည်းချင်းအစစ်မြင့်မွမ်းမံလာခဲ့ကြတာပါတကူရီးယားတက္ကသိုလ်ပညာရှင်တွေကတော့အရေးပေါ်အခြေအနေမျိုးမှာလူတွေကိုကယ်ထုတ်နိုင်မဲ့စိတ်ရုပ်ကိုတည်ဆောက်ပါတယ် FX2 လို့မြည်ပေးထားတဲ့စိတ်ရုပ်ဟာအမြင့် 1.2 မီတာအလေးချိန် 280 kg ရှိပြီးကီလို80ရှိတဲ့လူတစ်ယောက်ကိုသူ့လှူရှားမှုပေါ်တုံ့ပြန်ဆောင်နိုင်တယ်လို့လည်းလူလူစဲ့ရုပ်သူတေသနာဌာနယူဘိုကသိပ္ပံပညာရှင်တွေကပြောပါတယ်ဂျပန်နိုင်ငံက Nissan Car Company ကတော့ကုမ္ပဏီရုံးချုပ်ရှိရာ Yokohama မြို့မှာအလိုလျောက်ဖက်နှက်ချက်မှာတန်းစီပြီးချုပ်ပေးမဲ့ညက်ဖက်တွေကိုထူးထူးခြားခြားတီထွင်နေတာပါဗြိတိန်နိုင်ငံကတီထွင်သူတစ်ယောက်ကတော့ခွေးချေးကိုလမ်းမီးတိုင်းထွင်ရမှာသုံးဖို့တီထွင်ခဲ့ပါတယ်Worcester Shire, Melvin Hills, Yaka, Intowai မှာခွေးတွေစွန့်တဲ့အညစ်အကြေးတွေများလွန်းလို့ဖြစ်ရှိမှု Brian Harper ကအကြံရခဲ့တာပါ Britain နိုင်ငံ Success နဲ့ Bristol Tech တွေကသူတီတီကတော့တင်းငယ်တဲ့အစားအသောက်တွေကိုလေထဲမှာဝဲနေအောင်ထူးထူးခြားခြားဖန်တီးခဲ့ကြတာပါ Britain နိုင်ငံ Surrey ကသူတီတီကတော့ Virtual Reality VR လို့ခေါ်တဲ့ကွန်ပျူတာနဲ့ဖန်တီးထားတဲ့ပုံရိပ်အောင်နည်းပညာနဲ့အသက်အရွယ်ကြီးလာလို့မှတ်ဉာဏ်ချွေယွန်းလာသူတွေအရင်ကအမှတ်ရစရာတွေကိုပြန်တရိရလာအောင်အကူအညီပေးနိုင်မှုကြိုးပမ်းကြပါတယ်ဂိမ်းကစားနည်းတွေထုတ်လုပ်တဲ့433ကုမ္ပဏီကတော့ 3D hologram သုံးဖက်မြင်ပုံရိပ်နဲ့ကုခန်ပညာကစားနိုင်အောင်ဖန်တီးထားပါတယ် VR နည်းပညာလိုပဲခေတ်စားလာနေတဲ့ AR နည်းပညာနဲ့အမှန်တကယ်အပြင်မှာရှိနေသလိုဖန်တီးထားတဲ့ Ghostbuster AR mobile game ကတော့နာမည်ကြီး Pokemon game လိုပဲအစီအစဉ်ကိုလိုက်ဖန်လို့ရပါတယ်American Bureau of Massachusetts တက္ကသိုလ်ကတီးခင်းလိုက်တဲ့ Sophie လို့အမည်ပေးထားတဲ့ဆေးရုပ်ကတော့ရေအောက်မှာကုကတ်သွားလာနေတဲ့အတွက်အန်တီအမ်များတဲ့ရေအောက်သုတေသနလုပ်ငန်းတွေမှာအသုံးချလိမ့်မယ်လို့မျှော်လင့်ရပါတယ်ဂျပန်နိုင်ငံ Toyota ကုမ္ပဏီကတော့ Basketball ကစားနိုင်တဲ့ဆေးရုပ်တစ်ခုကိုတီးထွင်ထားပါတယ်နာမည်ကျော် Basketball အသင်း Elbag Tokyo ရဲ့အကူအညီနဲ့ဖန်တီးထားတဲ့ဆေးရုပ်ဟာလူရောင်ရှင်ပြီးတော့ကိုးသွင်းနိုင်ပါတယ်ရှိခုနေတဲ့သူတို့ချာချာစမ်းတဲ့တွေ့မှုတွေထဲမှာတော့ဘာသာစကားသင်ကြားပေးမဲ့စရုပ်ပြင်းပြလူနဲ့ပေါ်လုတ်ပေးနိုင်မဲ့စရုပ်ခွေမစ်အားလို့အမည်ပေးထားတဲ့ခရီးချင်းမောင်းနေနိုင်မဲ့ကဘာပေါ်မှာပထမဆုံးစူပါလျှက်စစ်ကစတာတွေကိုလည်းတွေ့ကြရပါတယ်ဂျာမန်နည်းပညာကုမ္ပဏီ Festo ကတော့လင်းတို့ပုံတူစရုပ်တစ်ခုကိုတီထွင်ခဲ့တာပါလင်းတို့စစ်တကောင်လို့အတောင်ပံဖြန့်ပြီးလေထဲမှာပြန်ဝဲနေအောင်ဖန်တီးထားတဲ့စရုပ်ဟာတောင်တစ်ဖက်တစ်ချက်ရှိခုနှစ်ပြည်ကျော်ရှိပြီးအလေးရင်ကတော့ပကောင်းကျော်ရှိပါတယ်နာမည်ကျော် Star Wars ရုပ်ရှင်ဇာတ်ကားကဇက်ကောင် Luke Skywalker ရဲ့နာမည်ကိုယူထားတဲ့တကယ်လက်အစ်စ်လို့တိုင်တွယ်လှုပ်ရှားနိုင်အောင်ဖန်တီးထားတဲ့လက်တစ်ခုကိုတော့အမေရိကန်သိပ္ပံပညာရှင်တွေဖန်တီးခဲ့ကြတာပါဝေးတဲ့ drone ရင်တွေခေတ်စားလာနေတဲ့အမြပြဿနာတွေပေါ်နေတာကိုဖြေရှင်းဖို့နီးလန်းနေတယ်အမျိုးမျိုးပေါ်လာပါတယ်မဆုံးမနီးရဲထဲမှာတော့drone ရင်တွေကိုလိုက်ဖမ်းဖို့လင်းယုံတွေကိုလေ့ကျင့်ပေးတာကအစပိုက်နဲ့လိုက်ဖမ်းမဲ့ drone မျိုးစသစ်တွေဖန်တီးတာအစုံနီလန်းမျိုးစုံကိုသူတည်တည်ရှာဖွေနေကြတာပါအမေရိကန်ပြည်အစု Massachusetts တိုက်သူကပဲတီထွင်ထားတဲ့စစ်ရုပ်ချစ်တစ်ကတော့အခက်အခဲအတားအဆီးတွေကိုကျော်လွှားနိုင်ပြီးမညီညာတဲ့ရင်းမြစ်အနေထားနဲ့ drone နဲ့တိုက်တဲ့တန်းကိုပါခံနိုင်တာကြောင့်ကြမ်းတမ်းတဲ့ခြေနေမျိုးမှာလူစားအသုံးပြုနိုင်မှုလည်းမျှော်လင့်ထားကြပါတယ်ဂျမနီနိုင်ငံဘာလင်မြို့က electronic ကုန်စည်ဖြော်ဝဲမှာတော့စက်ကွေးကုမ္ပဏီကနောက်ဆုံးပေါ် skate mu စသစ်တစ်ခုကိုပြသပါတယ်။လူတွေလွယ်တကူသွားလာနိုင်တဲ့စက်တွေကိုဖန်တီးရမှာနာမည်ကျော်တဲ့စက်ကွေးကုမ္ပဏီရဲ့ skate တွေဟာတစ်နာရီကို9မိုင်ခွဲအထိအချိန်အများဆုံးသွားနိုင်ပြီးတစ်ခါအားသွင်းထားရင်တော့55မိနစ်အထိခန့်ခဲ့ပါတယ်။ယူကာရီချီရိုနဲ့
လေကိုအယုတ်ကုမ္ပဏီကမိပညာတွေပေါင်းစပ်ဖန်တီးထားတဲ့လူလျောက်မောင်းနေနိုင်တဲ့မော်တော်ဆိုင်ကယ်လေထဲမှာမောင်းနိုင်တဲ့ကားစတာတွေကိုလည်း2018ခုနှစ်ထဲမှာပထမဆုံးအကြိမ်ဖြစ်နေတွေ့ခဲ့ကြရတာပါဆွစ်ဇာလန်နိုင်ငံကသိပ္ပံပညာရှင်တွေကတော့ခြေလက်အင်္ဂါစိတ်ပိုင်းတည်နေတဲ့သူတွေဒီစိတ်ဒီပိုင်းပြန်လည်လှုပ်ရှားနိုင်မဲ့စက်တစ်ခုကိုတည်ထွင်လိုက်ကြပါတယ်ဒီကမှာသူကြောင့်ပလုံနိုင်မရှာနိုင်ဖြစ်နေတဲ့ခနာကိုစိတ်ပိုင်းနေကြေယူတွေကအယုံကျော်မှရင်းနဲ့ဆက်သွယ်ပေးနေအောင်တွန်းနေတော့လို့ဆုံး So he basically recover a lot of control လောကကြောတည်နေတဲ့ဝေဒနာကိုလေးနှစ်ကျော်ခံစားခဲ့ရပေမဲ့အခုတော့တချို့ကြက်သားတွေကိုသူပြန်ပြီးတော့ထိန်းချုပ်အသုံးပြုနိုင်နေပါပြီ American ပြောဆိုဂျွန်ဟော့ကင်းဆေးုံကပညာရှင်တွေကတော့အာဖဂန်နိုင်ငံမှာဘုံတံကြောင့်ယောက်ျားအင်ကဆုံးရှုံးသွားတဲ့စစ်တီတယောက်ကိုကမ္ဘာမှာပထမဆုံးအဖြစ်လေငါစိတ်ပိုင်းအပြည့်စုံအစားထိုးပေးလိုက်ပါတယ်ပလတ်စတစ်ခွဲစိတ်ကုဆီယောင်ဝင်6ယောက်နဲ့စီယောကခွဲစိတ်ဒုကုဆီယောင်ဝင်2ဦးပါဝင်တဲ့အဖွဲ့က14နာရီကြာခွဲစိတ်ကုသပြီးအောင်မြင်မြင်အစားထိုးပေးလိုက်တာလည်းဖြစ်ပါတယ်ခင်ဗျာနောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါတုံးသက်ချက်နဲ့ဘူတုဒ္ဒရပွဲခန္ဓာဆောင်ကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီအထိနားဆင်ကြရမှာပါမနေ့7နာရီနဲ့ညပိုင်း10နာရီမှာလည်းတစ်ချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ VOA TV သတင်းလောအစီအစဉ်ကိုဆက်လက်ထုတ်လင်းနေပါတယ်အခုဆက်လက်ပြီးတော့ကမ္ဘာသတင်းမီဒီယာတွေမှာဖော်ပြတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတချို့ကိုမှအင်ဂျင်နီယာကတင်ပြပါလိမ့်မယ်ရှင်မင်္ဂလာပါ2018ခုနှစ်ကုန်လုံး2019ခုနှစ်ကိုကူးပြောင်းတော့မယ်နှစ်ခုအခါသမယ VOA ပရိသတ်တွေအားလုံးရှင်လန်းချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ဒီတစ်ပတ်အတွက်ပထမဆုံးကောက်နှုတ်တင်ပြချင်တာကတော့ကြီးထွားလာနေတဲ့ Rohingya ပဋိပက္ခတွေမှာမတမာသူတွေကအခွင့်အလမ်းယူနေကြတယ်ဆိုတဲ့ခေါင်းစဉ်နဲ့ South China Morning Post သတင်းစာမှာ Gavin Kelly Har ရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်2019ဩဂုတ်လကဘင်္ဂလားဒေ့ရှ်နိုင်ငံကိုရိုဟင်ဂျာဒုက္ခသည်တွေအစုလိုက်အပြုံလိုက်ဝင်လာကြရမှာ NGO အထောက်အကူပေးရေးအဖွဲ့ပေါင်း140နဲ့သူတို့ဝန်ထမ်းထောင်ထဲချပြီးကောက်ဆက်ဘဇားကိုလာရောက်ခဲ့ကြရမှာအများစုကတော့စခန်းရှိဟာရိုဟင်ဂျာ9သိန်းတို့ကိုကူညီကယ်ဆယ်ရေးအဓိကရည်ရွယ်ခဲ့ကြတာပါငွေကြေးအရင်းအမြစ်ပစ္စည်းရှားပါမှုအစိုးရ policy ရှုပ်ထွေးမှုအပြင်မုတ်တုံမိုးကြောင့်ကယ်ဆယ်ရေးလုပ်ငန်းတွေနှောင့်နှေးခဲ့တာတွေရှိပေမဲ့လုံခြုံရေးပတ်ဝန်းကျင်အနေအထားအားနည်းချက်ကတော့စိတ်အပြတ်ရဆုံးအခက်အခဲတွေပဲဖြစ်ပါတယ်မြန်မာနိုင်ငံအနောက်မြောက်ပိုင်းနယ်စပ်မှာရှိတဲ့ Cox's Bazaar မှာကာလကြာရှည်အောင်မူးယင်မှောက်ခိုလမ်းကြောင်းရှိခဲ့ပြီးလူဆိုးခိုင်းတွေကရှမ်းပြည်နယ်ကနေယာဘာအဖက်တမင်းတခြားစိတ်ကြွဆေးပြားတွေကိုဘင်္ဂလားဒေ့ရှ်နီပေါ်နဲ့အိန္ဒိယနိုင်ငံတွေကိုခိုးသွင်းနေခဲ့ကြတာဖြစ်ပါတယ်ဒုက္ခသည်တွေကိုမူးယင်ဆေးတဲခိုင်းတာရှိသလိုသူတို့ကိုယ်တိုင်လည်းဒုက္ခသည်တွေလိုဟန်ဆောင်ပြီးမူးယင်ဆေးခိုးသွင်းတာတွေရှိခဲ့ပါတယ်တခါတရံလဲကုညီကယ်ဆယ်ရေး NGO အဖွဲ့တွေရဲ့တစိမ့်တွေကိုတုံးပြီးစစ်ဆေးမခံရလေအောင်မူးယင်ဆေးမှောက်ခိုသွင်းသူတွေကသူတို့ကားတွေမှာကပ်ပြီးတော့အတားအဆီးမရှိမူးယင်ဆေးမှောက်ခိုသွင်းတာတွေလည်းရှိခဲ့ပါတယ်။ဒါအပြင်ရိုဟင်ဂျာအမျိုးသမီးနဲ့မိန်းကလေးငယ်တွေဟာအရှိအာရှမှာလူမှောက်ခိုရောင်းဝယ်ခြင်းခံခဲ့ရပါတယ်။တချို့တွေအတ္တမခိုင်းစေခဲ့ရပြီးတချို့ကထိုင်းမလေးရှားနဲ့ဒါကာနယူးဒေလီမြို့ကြီးတွေကလိန်လုပ်ငန်းတွေမှာရောင်းစားခံခဲ့ကြရပါတယ်။အခုလိုလူကုန်ကူးမှုတွေမှာဘင်္ဂလားဒေ့ရှ်ကရာဇဝတ်ဂိုင်းခေါင်းဆောင်တွေပါဝင်ကြသလိုမြန်မာရဲအရာရှိမြန်မာစစ်တပ်နဲ့ဒေသခံစီးပွားရေးပွဲစားလုပ်ကြသူတွေပါဝင်တဲ့အထောက်အထားတွေလည်းရှိပါတယ်။ NGO တွေကလည်းဒီကိစ္စမှာဝင်ရောက်ဆွတ်ဖက်ရင်းသူတို့ကိုယ်တိုင်အသက်အန္တရာယ်ချင်းချောက်ခံရတဲ့အတွက်ကြောင့်တတိရှိရှိဝင်ရောက်ဖြေရှင်းဖို့ဝင်လေးနေကြပါတယ်။နောက်ပြဿနာကတော့တိမ့်နဲ့ချီဒုက္ခသည်တွေအတွက်ကယ်ဆယ်ရေးပစ္စည်းတွေဖြန့်ချီရေးလုပ်ငန်းမှာ Cox's Bazaar ကအဖွဲ့အစည်းတာဝန်ခံတွေအနေနဲ့ဒေသခံစီးပွားရေးလုပ်ငန်းရှင်တွေထံကချိန်ချောက်နှောက်ယှက်ခံနေရတဲ့အခြေအနေဖြစ်ပါတယ်။သူထက်ငါ contract ရအောင်နှီးမျိုးစုံကျင့်သုံးကြသလိုဒေသခံနိုင်ငံရေးသမားတွေအစိုးရအရာရှိတွေကအာဏာကိုသုံးပြီးပစ္စည်းဝယ်ယူဖို့ချိန်ချောက်တိုက်တွန်းတာတွေလည်းရှိနေပါတယ်။ဒါ့အပြင်လုံခြုံရေးမှာအစိုးရဆုံးကတော့ရဲရဲအာဂတိလိုက်စားမှုပါလက်ငွေတောင်းတာတွေကို NGO တွေကမပေးရင်ဂိုဒေါင်တွေကနေပစ္စည်းတွေပေးမထုတ်တာရှိခဲ့ပြီးပစ္စည်းခိုးခံရလို့ကယ်ဆယ်ရေး NGO တွေကအမှုဖွင့်မယ်ဆိုရင်လည်းလက်မပေးရင်ရဲကအမှုကိုလက်မခံပါဘူးစုံစမ်းစစ်ဆေးတာတွေမလုပ်ပါဘူးဒါကြောင့်ရိုဟင်ဂျာပဋိပက္ခ
ဒုတိယမြောက်နှစ်ဖြစ်လာချိန်မြေပြင်မှာလုံခြုံရေးအခြေအနေပိုးလို့စိတ်ပျက်စရာကောင်းနေတယ်လို့တန်တမာရေးအရာလက်တွေ့အဖြစ်ရှာနိုင်မဲ့နီးလန်းလည်းမတွေ့ရသေးပါဘူး။တေချာတာကတော့ COP6 ဘဇားမှာလုတ်ကင်နေကြတဲ့ NGO အဖွဲ့တွေအနေနဲ့သူတို့ဝန်ထမ်းတွေလုံခြုံရေးကိုအပြစ်တာဝန်မယူကြဘူးဆိုရင်လက်ရှိကူညီကယ်ဆယ်ရေးအားထုတ်မှုတစ်ရက်လုံးဟာဒုက္ခပိုတွေ့နိုင်တယ်လို့ဆောင်းမရှင်ကသုံးသပ်ရေးသားထားပါတယ်ရှင်။နောက်ဆုံးအနေနဲ့ကောက်နှုတ်တင်ပြချင်တာကတော့ The Diplomat Magazine မှာ Akshuman Chowdhury ရေးသားထားတဲ့မြန်မာစစ်တပ်ရဲ့မတရားမှုတွေကိုဘေးဖယ်ပြီးအိန္ဒိယကမြန်မာနဲ့ဆက်ဆံနေတာဟာအားနည်းချွေရင်းတဲ့နိုင်ငံသားရေးမူဝါဒပဲဆိုတဲ့ခေါင်းစဉ်နဲ့ဆောင်းပါးဖြစ်ပါတယ်။မြန်မာသမ္မတဥဝင်းမြင့်ရဲ့ဖိတ်ခေါ်မှုနဲ့မြန်မာနိုင်ငံကိုအလဲပက်ရောက်လာခဲ့တဲ့အိန္ဒိယသမ္မတ Ramnath Kovind ရဲ့ခီးစဉ်ကတော့ဒီဇင်ဘာလ14ရက်နေ့မှာပဲပြီးဆုံးခဲ့တာပါ။ဒီခီးစဉ်အတွင်းနှစ်နိုင်ငံအပြန်အလှန်ပူးပေါင်းဆောင်ရွက်မှုတွေတိုးမြင့်ဖို့ဆွေးနွေးခဲ့ကြပြီးအိန္ဒိယနဲ့မြန်မာခေါင်းဆောင်နှစ်ဦးကြားမှာအပြုသဘောဆောင်လှိုက်လှိုက်လဲလဲရင်းရင်းနှီးနှီးရှိခဲ့ကြကြောင်းနှစ်နိုင်ငံပူးတွဲကြေညာချက်ထဲမှာဖော်ပြထားပါတယ်။အိန္ဒိယဘက်ကထင်ထင်ရှားရှားပြက်ကွက်ခဲ့တာကတော့ရိုဟင်ဂျာပြည်တနာကိုအလေးနက်ထားပြီးမပြောဆိုခဲ့တဲ့ကိစ္စပါ။ဒီကိစ္စကလူမျိုးတုံးတက်ပြတ်မှုလို့ဆွဆွဲခံနေရပြီးရိုဟင်ဂျာတွေကိုနှိမ်နှင်းမှုမှာတာဝန်ရှိတဲ့မြန်မာစစ်တပ်ကပုံကိုယ်တွေကိုအရေးယူဖို့အရေးတကြီးလိုအပ်နေတာလည်းဖြစ်ပါတယ်။အိန္ဒိယဟာမြန်မာအစိုးရအညိုအညင်မဖြစ်ရအောင်ရိုဟင်ဂျာလို့တောင်ခေါ်ဖို့မတုံ့နှုံးပဲဖြစ်နေပါတယ်။အိန္ဒိယအနေနဲ့အိန္ဒိချင်းကဲ့ရဲ့မြန်မာနိုင်ငံနဲ့ဆက်ဆံရေးအဆင်ပြေဖို့ကိုပဲကြည့်ပြီးလူခွေရေးချိုးဖောက်မှုတွေကိုမျက်ွယ်ပြုနေတာကတော့မဖြစ်သင့်တဲ့နိုင်ငံသားရေးမူဝါဒပဲလို့စောင်းမမှာရေးထားပါတယ်ရှင်။ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးထူးတင်ပါတယ်။ဒီကနေ့အတွက်သတင်းအကျဉ်းချုပ်ကိုတင်ပြပါမယ်။ဆီးရီးယားနိုင်ငံအလက်ပိုမြို့တော်အစိုးရအုပ်ချုပ်မှုနယ်နိမိတ်အတွင်းမှာရှိတဲ့အရှိမျောက်ဖက်မန်ဘစ်မြို့အထက်ကနေရာတွေကိုအစိုးရတပ်တွေဝင်ရောက်နိုင်ပြီလို့ဆီးရီးယားအာဏာပိုင်တွေကဒီကနေ့တောက်ကြနေမှာကြေညာချက်ထုတ်ပြန်ပါတယ်။မြို့တွေကဆီးရီးယားနိုင်ငံသားအလုံးနဲ့တခြားမြို့တွေနေထိုင်သူအလုံးရဲ့လုံခြုံရေးကိုအပြေအဝအာမခံတယ်လို့လည်းဆီးရီးယားစစ်တပ်ကပြောပါတယ်။မန်ဘစ်မြို့ကိုသမ္မတဘာရှာအယ်အာဆတ်အစိုးရကထိန်းချုပ်ဖို့ YPG ကကတ်လူမျိုးတွေကိုကာကွယ်ရေးအထက်ကပြည်သူ့စစ်အဖွဲ့ကတောင်းဆိုခဲ့တာပါ။တူရကီဘက်ကထိုးစီရန်ကိုကာကွယ်ဖို့အခုလိုတောင်းဆိုခဲ့တာလို့လည်းပြောပါတယ်။အမေရိကန်အနောက်တောင်ပိုင်းနယူးမက္ကဆီကိုပြည်နယ်မှာအကောက်ခွန်တဲ့နေဆက်လုံးကျော်ရဲ့အာဏာပိုင်တွေထိန်းသိမ်းထားစဉ်တိတ်ဆုံသွားခဲ့တဲ့အသက်ရှင်နေရွယ်ကွာတီမာလာနိုင်ငံသားကလင်းနေဟာတုတ်ကွေးအဖျားယောဂါကြောင့်တိတ်ဆုံသွားတာဖြစ်တယ်လို့အလောင်းကိုခွဲစိတ်စစ်ဆေးချက်ကဖော်ပြပါတယ်။ဖီလစ်ဂိုမက်အလွန်ဇိုးရဲ့နှာခေါင်းနဲ့အဆုတ်ကသွေးတလိပ်တွေကိုစစ်ဆေးချက်အရဂျာဟာတုတ်ကွေးဘီအမျိုးအစားဖြစ်တယ်လို့နယူးမက္ကဆီကိုပြည်နယ်စစ်ဘက်တာဝန်ရှိသူတွေကကြာရာပတိနေ့ကထုတ်ပြန်တဲ့ကြေညာချက်မှာပြောထားပါတယ်။ဒီဆေးစစ်ချက်အရာကလေးငယ်ဟာတုတ်ကွေးဖြစ်ခဲ့တယ်လို့ပြသနေပြီးဘာကြောင့်တည်ဆုံလဲဆိုတာကိုအတိအကျသိရဖို့ဆိုရင်တော့နောက်ထပ်ဆုံးစစ်ဆေးမှုတွေလုပ်ဖော်လိုတယ်လို့လည်းပြောပါတယ်။တရုတ်မြန်မာနယ်စပ်ဒေသတရှောင်းမှာစစ်စီရေးနှဲ့မြစ်အလိုက်ဒီဇင်ဘာလ21ရက်နေ့ကနေ2019ဧပြီ30အထိစစ်ရေးလှုပ်ရှားမှုအလုံးရက်ဆက်ထားမယ်ဆိုတဲ့သဘောတူညီချက်ကိုစစ်တပ်ဘက်ကအခိုင်အမာဆက်လက်ကျင့်သုံးသွားမယ်လို့တမတော်ကဒီဇင်ဘာလ29ရက်ကကြေညာချက်ထုတ်ပြန်ပါတယ်။ဒီဇင်ဘာလ29ရက်နေ့ကရှမ်းပြည်တောင်ပိုင်းမိုင်းပန်မြို့နယ်ထဲကမန်းပန်နောင်လီမိန်ပြည်လမ်းမှာသက်ဆွဲထားတဲ့စစ်ကြောင်းကိုရှမ်းပြည်တောင်ပိုင်းအဖွဲ့ကတက်ခဲ့တဲ့အတွက်စစ်သားတချို့တေဆုံးနေရရခဲ့တယ်လို့စစ်တပ်ရဲ့ကြေညာချက်တမ်းမှာရေးပါတယ်။တက်ခဲမှုကိုလုပ်ခဲ့တဲ့ SSA တောင်ပိုင်းတပ်တွေကိုဥပဒေနဲ့အညီတုံ့ပြန်ဆောင်ရွက်သွားမယ်လို့လည်းဆိုထားပါတယ်။တောင်ပိုင်းရှမ်းပြည်တပ်မတော်ပြောခွင့်ရသူဘုံမူကြီးဆိုင်ဦးကတော့မိုင်းပါမြို့နယ်အတွင်းတပ်မတော်စစ်ကြောင်းပြစ်ခတ်ခံရမှုဖြစ်စဉ်ဟာသူတို့အဖွဲ့ရဲ့လက်ချက်မဟုတ်ဘူးလို့ VOA မြန်မာပိုင်းကပြောပါတယ်။တည်င်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။ဒီကနေ့တော့ VOA TV သတင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်တစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်နေ့အစီအစဉ်တစ်မပြောင်းခင်တည်းအချိန်ချိန်ထမှန်ထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလောအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေ့ပါစေရှင်။